ငယ်မတိန်အသိပညာပေးခြင်းနဲ့တကြံကာလတွင်မှုကင်းကြိုတင်တားဆီးနိုင်ရေးဟောပြောဝဲကိုတောင်ကြီးမြို့မှာဒီကနေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ်။ရှမ်းပြည်နယ်မြို့တော်တောင်ကြီးခရိုင်တောင်ကြီးမြို့မဟာယာနရှင်းဟွာတရုတ်စာသင်ကျောင်းမှာသက်ဆိုင်ရာနေမြေရေးဆက်ခန်းကဦးဆောင်ပြီးအခုလိုဟောပြောဝဲပြုလုပ်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာတက်ငယ်မတိန်တွေအထူးများပြားစွာဖြစ်ပေါ်နေတဲ့အတွက်ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့မှာမဖြစ်ပွားစေဖို့အသိပညာပေးခြင်းလုပ်ငန်းတွေအဖြစ်စာသင်ကျောင်းတွေပြင်ပကျောင်းတွေနဲ့တက္ကသိုလ်တွေမှာရှိတဲ့အရွယ်ရောက်ပြီးကျောင်းသားကျောင်းသူတွေကိုအသိပညာပေးဟောပြောပွဲတွေကျင်းပနိုင်မှုပြင်ဆင်ခဲ့တာဖြစ်ပြီးဒီကနေ့ရှင်းဝါတရုတ်စာသင်ကျောင်းမှာပထမဆုံးအကြိမ်အဖြစ်တောင်ကြီးအမှတ်နှစ်နယ်မြေရဲစခန်းကတာဝန်ရှိသူတွေကရှင်းလင်းဟောပြောခဲ့တာဖြစ်ပါတယ်။အရွယ်ရောက်ပြီးလူငယ်တွေအနေနဲ့တက်ငယ်မတိမ်မှုမဖြစ်ပွားစေဖို့အတွက်မိမိတို့လုံခြုံရေးကိုဂရုစိုက်ကြဖို့ပတ်ဝန်းကျင်မှာရှိတဲ့ဘသူကိုမဆိုအလွယ်တကူမယုံကြည်ကြဖို့နဲ့တက်ငယ်မတိမ်တူတင်ကောက်ွယ်တားဆီးနိုင်ရေးဆိုင်ရာကိစ္စရပ်တွေဒီကောင်းစရာတွေကိုဟောပြောခဲ့တာဖြစ်ပါတယ်။ဒါအပြင်တကြံကာလမှာလူငယ်တွေအနေနဲ့ဒုံသားလက်နက်တွေကင်ဆောင်တာဆိုင်ကယ်မော်တော်ယာဉ်တွေအတွင်းတင်ဆောင်သွားလာခြင်းမပြုဖို့အကယ်၍ရှောက်တခင်ရှောက်ဖွေစစ်ဆေးတွေ့ရှိခဲ့ပါကဥပဒေအရအရေးယူသွားမှဖြစ်ကြောင်းတွေကိုလူငယ်လူရွယ်တွေကိုအသိပညာပေးဟောပြောခဲ့တာဖြစ်ပါတယ်။ပရိမှုကြဆင်းမှုရွေချက်ကတော့ကျွန်တော်တို့တနေငံလုံးတိုင်းတာမှာဟလာမရင်းတက်ငယ်မရင်းမှုတွေအဖြစ်များနေတယ်ဖြစ်စဉ်တွေရပါတော့သတင်းတွေရပြင်းပြတဲ့ခါကျတော့ကျွန်တော်တို့ကိုယ်ခဲ့တဲ့ကျွန်တော်တို့အုပ်ချုပ်နေတဲ့ဟလာဒီကျွန်တော်ပိုင်ရေသခန်းပိုင်နေမြေထဲမှာဒီလိုမျိုးတကယ်မရေမှုတွေဖြစ်မှာဆိုလို့เนาะဖြစ်မှာဆိုလို့ဖြစ်နေမှာဆိုလို့ကျွန်တော်တို့ကဒါဟိုတက်ဆိုင်ရာအကြောင်းနေเนาะရက်ွက်ကြည့်ရတယ်ဆင်းပြီးတော့မှဟောပြောပွဲလုပ်ဖို့အစီအစဉ်တွေလုပ်ထားတဲ့အတိုင်းပဲအူဒါဒီနေ့လုပ်ငန်းလေးအားရချင်မှလာပြီးတော့မှဒီကျောင်းမှာကျောင်းမှာဆရာဆရာမတွေနှီးနှိုင်းပြီးတော့မှလာပြီးတော့ဟောပြောပွဲလုပ်ခြင်းဖြစ်ပါတယ်။ကျောင်းနေမပြေသေးဘူးဆိုရင်မရေမှုဖြစ်ဒီနဖွင့်ပေးနေရတဲ့အတွက်ကိုမရေမှုတွေတိုးပွားနေတယ်လို့ကျွန်တော်အဲ့လိုမြင်တယ်။တောင်ကြီးဒီမြို့တော်ကြီးမှာဟလာဟိုမင်းမဲဆိုင်ဆန်တဲ့အပြုမှုမျိုးတွေဖြစ်လာမှဆိုလို့เนาะဟိုကလေးတွေကအုပ်စုဖွဲ့ပြီးတော့မှဟလာဒါနဲ့ခုတ်တာဖြစ်စဉ်မျိုးတွေဖြစ်လာတယ်ဒါတွေကိုကျွန်တော်တို့ကတင်းတင်းကြပ်မကန်တွေ့ဘူးဆိုလို့ရှိရင်နောက်ထပ်တွေဆက်ဖြစ်လာမှာဆိုလို့ဒါတွေမဖြစ်လာအောင်လို့ကျွန်တော်တို့ကတော့တင်းတင်းကြပ်လေးဆက်ပြီးတော့ဆောင်းသွားဖို့အစီအစဉ်တွေရှိပါတယ်လက်ထက်ကအခုကျွန်တော်တို့စာဖွေလို့တွေ့ပြီဆိုလို့ရှိရင်တော့လက်နဲ့ပုံမှန်စကူးငါးနဲ့ကျွန်တော်တို့အမှုခွင့်အေးမှာပါတောင်ကြီးမြို့မှာတကြံကာလအတွင်းမှုကင်းကြဆင်းရေးအတွက်လုံခြုံရေးတွေဆောင်ရွက်နေတာဖြစ်ပြီးစီမံချက်တွေကိုအများပြည်သူသိရှိနိုင်စေဖို့အတွက်လမ်းလေးစုံနေရာတွေမှာကပ်ပြီးအသိပေးထားကဒေါက်တာလက်နက်တွေကင်ဆောင်တာကိုရှောင်းတခင်စစ်ဆေးတွေ့ရှိခဲ့ပါကပုံမှ19နဲ့အရေးယူသွားမှာဖြစ်ပြီးထောင်နဲ့3နှစ်အထိအပြစ်ပေးနိုင်ကြောင်းဟောပြောပွဲမှာစခန်းမှုကရှင်းပြခဲ့ပါတယ်